မြန်မာလေရွေးစဉ်အသင်းကနေနှုတ်ထွက်သွားခဲ့တဲ့တောင်ပံကစားသမားစီသူအောင်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မြန်မာလေရွေးစဉ်အသင်းရဲ့အဓိကကစားသမားတအူးဖြစ်တဲ့စီသူအောင်ကလက်ရှိချိန်မှာတော့မြန်မာအသင်းကနေနှုတ်ထွက်သွားပြီလို့စက်တင်ဘာလ17ရက်နေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေပရိသတ်တွေကိုအတိပေးခဲ့ပါတယ်။မြန်မာအသင်းရဲ့အဓိကတောင်ပံကစားသမားတယောက်ဖြစ်တဲ့စီသူအောင်အနေနဲ့
ပါခြင်းအရင်ကစားသမားစင်ရင်ထဲမှာလဲမပါခြင်းနဲ့ပတ်သက်ပြီးမင်းများမှုတွေရှိလာတဲ့အတွက်အခုလိုအတီပေးလဲရခြင်းဖြစ်ပါတယ်ပြီးခဲ့တဲ့ဒီဘောတင်တဲ့ရှင်ပြိုင်ကစားတဲ့ပထမပွဲစဉ်ပြီးခဲ့တဲ့ကမြန်မာသင်းကနေမိမိသဘောဆန္ဒအလျောက်ကောင်းမွန်စွာနှုတ်ထွက်သွားခဲ့ပြီးဖြစ်ပါတယ် ဒီလိုနှုတ်ထွက်ခဲ့ရခြင်းဟာဒီဘောတင်တဲ့ရှင်ပြိုင်ကစားတဲ့ပွဲမှာလိုင်းအပ်မပါခြင်းနောက်ကျမင်းနဲ့မြန်မာလူစားဝင်ရခြင်းနဲ့လုံးဝလုံးဝမသက်ဆိုင်ပါတရားမျှတမှုမရှိသောပုဂ္ဂိုလ်ဆွဲကြီးသောအဖွဲ့အစည်းနဲ့ဆက်လက်ပူးပေါင်း၍အစင်မပြေနိုင်သောကြောင့်မလို့သူရဲ့လူမှုကွန်ရက်ကနေတဆင့်ပြည်သက်တွေကိုအတိပေးစာရေးသားခဲ့ပါတယ်ဒါပေမဲ့ဒီကနေ့စတင်ပါလာစနေနေ့မှာတော့စီတူအ
ပြန်လဲရုပ်သိမ်းလိုက်တာဖြစ်နိုင်တယ်လို့မြန်မာအင်္ဂစားကလောင်ရှင်တချို့ရဲ့သုံးသပ်မှုတွေအရသိရပါတယ်မြန်မာဘောလုံးချစ်ပြည်သက်တွေကဖိုးစီဘာစီလို့ အချက်တနိုးနဲ့ခေါ်ဝေလေးရှိတဲ့တောင်မန်ကစားသမားစီသူအောင်ဟာ2009ခုနှစ်ကနေ2022ခုနှစ်ထိရှန်ကုန်ယူနိုက်တက်ဘောလုံးကယ်ပီမှာဘောလုံးအကစားနီကိုတင်ယူခဲ့ပြီးဘယ်တောင်မန်ကစားသမားဖြစ်ရောဘယ်နောက်ခံကစားသမားဖြစ်ပါကစားနိုင်ခဲ့တဲ့အတွက်ရှန်ကုန်ယူနိုက်တက်အသင်းကြီးကခေါ်ယူခဲ့ပြီးပရိုကစားသမားဘွားကိုစတင်နိုင်ခဲ့ပါတယ်ရှန်ကုန်ယူနိုက်တက်အသင်းကြီးမှာခြေစွမ်းပြလာနိုင်တဲ့လ
ချက်ခံခဲ့ရပြီးအဲ့ဒီအသင်းနဲ့စီးကိန်းငွေတစ်စည်းစုကိုရယူနိုင်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့စီသူအောင်ကမြန်မာလေရင်စင်အသင်းမှာပါရွေးချယ်ခံခဲ့ရပြီးအသင်းရဲ့အဓိကကစားသမားဖြစ်လာခဲ့တယ်လို့လက်ရှိချိန်ထိဖိလစ်ပိုင်ငြိမ်းချမ်းရေးဖလားချန်ပီယံတစ်ကြိမ်မြန်မာ U23 အသင်းနဲ့အတူစီးကိန်းငွေတစ်စည်းစုတစ်ကြိမ်ကျေးတစ်စည်းစုတစ်ကြိမ်တို့ကိုရယူထားနိုင်ခဲ့ပါတယ်။တောင်ပံကစားသမားတစ်ယောက်ဖြစ်တဲ့စီသူအောင်ကမြန်မာလေထိပ်သီးကလပ်အသင်းနဲ့ဖြစ်တဲ့ရှန်ကုန်ယူနိုက်တက်ရတနာပုံ FC နဲ့ရှမ်းယူနိုက်တက်အသင်းတွေမှာကျင်လည်ခဲ့ဘူးသလိုအဲ့ဒီအသင်းတွေနဲ့မြန်မာလေးချန်ပီယံဆူဖလားကို၄ကြိမ်ထိရယူနိုင်ခဲ့ဘူးပါတယ်။ဒါအပြင်စီသူအောင်ကထိုင်းလီဝမ်ရဲ့အသင်းကြီးတစ်သင်းဖြစ်တဲ့ချောင်ပူရီအသင်းမှာတွားရောက်ကစားခဲ့ဘူးသလိုပြီးခဲ့တဲ့2020-2023ထိုင်းလီ2ရာသီမှာတော့အယုဒ္ဓယာအသင်းမှာခြေစွမ်းပြကစားနိုင်ခဲ့ပြီးလက်ရှိကျင်းပနေတဲ့2023-2024ထိုင်းလီဘောလုံးရာသီမှာတော့ထိုင်းလီ3ကလပ်ချိုင်းနဲ့အသင်းမှာတွားရောက်ကစားနေပါတယ်။အခုတင်ဆက်ပေးခဲ့တာကတော့မြန်မာလေရစင်အသင်းကနေနှုတ်ထွက်သွားခဲ့တဲ့တောင်ပံကစားသမားစီသူအောင်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။